ဒီမှာညိတ်နေရကွာငါတို့ကနေဘူးရရလားတာဟုတ်လားကွာကျော်တဲ့ဘာထိုင်ပြီးစဉ်းစားနေရလဲတကယ်ကြီးဘာရမှမဟုတ်ပါဘူးတကယ်ချင်းဒီနေ့ဆိုရင်ဒုဗမာပြည်ကြီးရဲ့ကျွန်းတစ်ပေါက်ဘဝကိုလွတ်မြောက်အောင်အသက်ပေးသွားတဲ့သူရဲကောင်းအာဇာနည်ကြီးဗိုလ်ချုပ်အောင်ဆန်းရဲ့နှစ်132နှစ်ပြည့်မွေးနေ့လေးအဲ့ဒါဘာလို့ရရင်ကောင်းမလဲစဉ်းစားနေတာအေးကွာငါတို့မြန်မာနိုင်ငံကြီးကိုကိုလိုနီနယ်ချက်ဖက်စစ်စနစ်တွေရဲ့ကျွန်းတစ်ပေါက်ဘဝကနေလွတ်မြောက်အောင်ကယ်တင်ပေးခဲ့တယ်ငါတို့ဖခင်မောင်ထိန်လင်းခေါ်ဘိုးအောင်ဆန်းရဲ့မွေးနေ့လေအဲကြောင့်ငါတို့လည်းဘာလုပ်ရင်ကောင်းမလဲဆိုပြီးတော့မင်းရဲ့တိုင်မှုထွက်လာတာအေးကွာရရင်ရမရရင်ချဆိုတယ်အဖဘုံချုပ်ကနေချက်မိတ်ဆောင်လာလာပြီးဟေ့လို့ဟစ်ကျေးတယ်နဲ့အတူအမိဝမ်းနေကနေခြေလက်ဆန်ဦးဝဲဆိုတဲ့ပေါ်တန်ကလက်မောက်တစ်ခွင်နဲ့တနိုင်ငံလုံးတို့မြန်မာသူရဲကောင်းကြီးဘိုးချုပ်အောင်ဆန်းမွေးနေရဲ့လို့အကြီးတင်မော်ကင်းထိုးခဲ့ကြပြီမဟုတ်ဘူးလားတကယ်ချင်းအမိမဲ့ငါရှည်နေတာပမာဆိုတဲ့အတိုင်းငါတို့မြန်မာပြည်ကျွန်းတော်ဘွားကနေလွတ်လပ်အောင်လို့ဖခင်ဘုကျော်အောင်ဆန်းဆွမ်းဆွမ်းတမန်လွတ်လပ်ရေးကိုရယူပြီးခဲ့တယ်မဟုတ်လားအဲအကြောင်းမလို့ငါတို့အမိမြန်မာနိုင်ငံတော်ကြီးမှာကချင်ကယားကရင်ချင်းမွန်ဗမာရခိုင်ရှမ်းဆိုတဲ့တိုင်းရင်းသားလူမျိုးစုပေါင်းစုံကနေပြီးတော့လွတ်လပ်ရေးအကြီးဝင်ခံစားနေကြရပြီကွာဟုတ်တော့မတကယ်ချင်းတို့ရလွတ်လပ်တဲ့ဒုဗမာပြည်ကြီးလွတ်လပ်ရုံပဲကြံသေးတယ်စစ်အာဏာရှင်စနစ်ကလက်နက်နဲ့အနိုင်ကျင့်ပြည်သူတွေကအာဏာသိမ်းပြီးအခွန်ငွေတွေကောက်ပြည်သူကိုအကျဉ်းချခေတ်အဆက်ဆက်က အုပ်ချုပ်ခဲ့တဲ့စစ်အာဏာရှင်စနစ်အုပ်ချုပ်ခဲ့တာ85နှစ်လုံးပြည့်ခဲ့ပြီတကယ်ချင်းဟာဒုဗိုလ်ချုပ်တတိယလိုက်တာကွာခေဟောင်းစနစ်ဟောင်းအခြေခံပြီးတော့တိုင်းမျိုးရောင်းစားနေလိုက်ကြတာများမြင်းကိုမကောင်းထပ်သမျှတွင်းထွက်တယံဇာတနိုင်ငံရောက်တာပဲဒီကြားရဲ့အဆိုးဆုံးကလက်တစ်ခရိုနီတွေဟမ်တို့ချင်းချင်းလက်ကျိတ်ထိုးနေကြတာကြီးပွားနေလိုက်ကြတာတိုက်ကြီးကားကြီးများဟီးလို့ဟဲ့လားပြည်သူတွေမှာတော့နင်းပြဘွားနဲ့အာနာရှင်လက်အောက်မှာပြဖို့ပြီးနေကြရတာအဆိုးဆုံးလုပ်ရက်ကတော့ကွာအမေစုနဲ့တမနာကြီးပါဝင်ငါတို့မြန်မာနိုင်ငံရဲ့ခေတ်ပညာတတ်လူငယ်တွေနိုင်ငံရဲ့အကျဉ်းသားတွေကိုထောင်သွင်းအကျဉ်းချပြီးအာဏာသိမ်းခဲ့တာအခုကွာ9နှစ်တောင်ဆုံးသွားပြီဒါနေမယ်ကမလဲတကယ်ချင်းပြည်သူကဘာလနဲ့မှမရှိပဲတမနာကြီးနဲ့မေစုကြီးနိုင်ငံရေးအကျဉ်းသားတွေနဲ့အတူပြည်သူအာဏာပြည်သူပြန်ပေးဆိုပြီးလက်သုံးချောင်းထောင်ဆန္ဒပြပြီးတောင်းယူခဲ့ကြတယ်မဟုတ်ဘူးလားဒါကိုစစ်အာဏာရှင်ကလက်နက်နဲ့ဖြိုခွင်းတပ်ဖြတ်အချင်းချပြီးတော့တို့မျိုးဆက်တည်ပြီးခုဆိုရင်ဘယ်နှယောက်တော့တေကုန်ကြပြီလေမသိဘူးကွာရက်ဆက်လိုက်တယ်ကြားတယ်ကွာအေးကွာအခုဆိုရင်လက်သုံးချောင်းထောင်အေးစီစန္ဒာတွေပြနေတာကိုဒီကောင်တွေကအကြမ်းဖက်နေနေတဲ့ခါကျတော့ငါတို့နာဂတ်မျိုးဆက်တွေကြီးဆက်လေးတွေကဖခင်ဘုချုပ်ပြောခဲ့သလိုလွတ်လပ်ရေးဆိုတာတောင်းယူမရရင်တိုက်ယူရတယ်ကွာဆိုတဲ့စကားတိုင်းသားလက်နက်ကင်ရင်နဲ့ပူပေါင်းပြီးတော့ဟိုလိုတောခုပြီးဖက်စစ်စနစ်အာဏာရှင်စနစ်ကိုအမြင့်ဖြတ်တိုက်တွန်းမယ်ဆိုပြီးတော့ကွာလုပ်လိုက်ကြတာအေးကွာဖခင်ဘုချုပ်အောင်ဆန်းနဲ့ရဲဘုံတော်ကြီးကတော့တတိယအောင်အေးကွာအခုဆိုရင်နေရာဒေသအသီးသီးမှာ PDF တွေစိုးမိုးနေပြီကာကွယ်ရေးတပေါင်းစုတွေတစ်ဖက်ဖက်ကပြည်သူအားပံ့ပိုးနေပြီတိုက်ပွဲတွေအောင်ပွဲတွေနဲ့အတူတူအာဏာရှင်စနစ်ကိုအမြင့်ဖြတ်ချိန်မုံနေပြီတကယ်ချင်းဟာဒ
တာဝန်ကြီးလိုက်တဲ့ဘူချုပ်ရ အာနာရှင်ကိုတော်လိုင်းနဲ့ကြာဆုံးသွားတယ်ငါတို့အာဇာနည်ရဲဘော်တွေရတယ်အခုဆိုရင်တော့တမိုင်းမှတ်တမ်းမှာကပီးထိုးခဲ့ပြီပါဒီကွာဖက်ဒရယ်ဒီမိုကရေစီတိုက်ပွဲတွင်မှာကြာဆုံးသွားတယ်သူရဲကောင်းအာဇာနည်တွေလည်းမင်းတို့ငါတို့တိုင်းပြည်ကဘယ်တော့မှမေ့မှာမဟုတ်ဘူး ဟုတ်တယ်ပေါ့တကယ်ချင်းတို့ရ အေးကွာကြွမနိုင်ကြည်မီရှို့လို့ဆိုရိုးစကားရှိတယ်စစ်အာဏာရှင်စနစ်တွေမီးတွေရှို့ပြည်သူတွေကိုတက်မြမအမျိုးသမီးတွေကိုမသိမ်းကျင့်ပြည်သူတွေပိုင်တဲ့ပစ္စည်းတွေကိုခိုးယူတယ်ရွာတွေတဲ့ရက်ကွက်တွေမြို့တွေမှာလူရုပ်မှာလူမိုက်တွေကိုငါအာဏာတွေခွဲဝေပြီးတော့ပြည်သူတွေကိုအနိုင်ကျင့်ဆက်ဆံတယ်အဖဘူချုပ်ရှိမယ်ဆိုရင်ချပြချင်လိုက်တာတငယ်ချင်းရာ အေးကွာမပြောမပြီးမတီးမမြည်ဆိုတဲ့အတိုင်းပဲအခုချိန်မှာဆက်အာဏာရှင်တွေက PDF ကိုမနိုင်တော့တဲ့အနေအထားအခြေအနေတူရောက်နေအဲ့တော့သူတို့ကဘာတွေလောက်ကင်လာလဲဆိုတော့ကွာနော်ခရိုင်အဆင့်တိုင်းအဆင့်ပြည်နယ်အဆင့်တပ်ဖွဲ့ပေါင်းစုံတွေကိုတရှိုတွေလွတ် PDF လူငယ်လေးတွေတွေးကွဲအောင်မျိုးမျိုးခွဲနော်ပို့ဆိုးတာကဘာလဲဆိုတော့ငါတို့မီဒီယာတို့ဘာတို့အဲ့လိုနေရာမျိုးဘက်ပေါင်းစုံကနေပြီးတော့မူဝါဒလှုပ်ဆောင်မှုတွေးထုတ်မှုတွေလုပ်ကြအေးကွာအခုဘူချုပ်မွေးနေရစပြီးတော့တော်လိုင်းရဲဘော်တွေဖြစ်ခဲ့သမျှကိုဘေးချိတ်အမြင်မတူတာတွေကိုခွာချပြီးတော့ပြည်သူတွေဖြစ်စေခြင်းနဲ့ဒီမိုကရေစီပန်းနိုင်တွဲလန်းညီညီနဲ့တိုက်ခိုက်သွားဖို့ပဲအေးအာနာရှင်အမြင့်ပြတ်ချေမုံကြီးပါလေလိုအပ်လိုက်မင်းတို့ငါတို့ရဲ့အသက်တွေကိုစတေးပြီးတော့တိုက်ပွဲဝင်နေတော့ဝင်ရမှာ ဒါပေါ့ကွာစစ်အာဏာရှင်ကအသက်ရှိကိုမပေးပဲငါတို့ညီကိုတွေရလို့လက်တွဲညီတိုက်ကြဆိုကွာ San Corredo llevo yo